ဆယ်လျော်ပြည်သက်များကိုခုခါမှာတော့စိတ်မနှဲစီလေဖျားဖြစ်စဉ်ကဒုတိယပိုင်းလေးကိုတက်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ပထမပိုင်းအနေနဲ့ရေထဲမှာလဲလေးတွေပြာပြီးနေနေကြရှာတဲ့တနာစင်ရဗီဒီယိုဖိုင်ဒုတိယပိုင်းအနေနဲ့စိုင်တဲ့ဖျားအသွာရှည်တက်ပြီးလိုင်းပုံလုံးတမီးဖြစ်သူရေထဲမျောပသွားတဲ့အခြေအနေကိုပြပြလာတဲ့မိခင်ဖြစ်သူရဲ့ကိုရီဖြစ်ရဲ့အကြောင်းဗီဒီယိုဖိုင်တစ်ခုကိုတက်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်တွေကိုတော့ Facebook လူမှုကွန်ရက်စာမျက်နှာကနေပြန်လည်ကူးယူဖော်ပြထားတာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်ကတော့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့သူတယောက်ရိုက်ကူးထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်ဗီဒီယိုဖိုင်နဲ့အတူပြပြထားတာကတော့မနေ့6:29မိနစ်ကစာမျောတာပါလူအယောက်တရာကြော်ပါတဲ့ကဲချင်မိမဲ့ကဲလို့မရတဲ့အခြေအနေပါဖြစ်နိုင်ရင်လူကြီးပိုင်းနေမသွားတာအကောင်းဆုံးပါပဲရေးစီကြတော့ကြောက်ပြီးတရက်ကိုတရက်ဆိုရင်ပြေးသွားကြတာပါလို့ပြောထားတာပဲလူကိုကြော်သွားပြီးလှိုင်းပို့လိုက်တာအော်မကြော်ကြရတော့ခုကလေးလို့ကိုဆွဲထားသေးတယ်။အော်အဲ။ကိုဆွဲထားပြီးတော့မှနောက်တစ်ခေါက်ပုံတဲ့ခါမှာသူကအဲ့ဒီနာအတော်ကြီးပါကြီးသူကဟုတ်တယ်လိုက်ပြီးတော့ခေါ်တင်သေးတယ်ဆက်လေးပေါ်သူဆွဲတင်သေးတယ်။အော်အဲ့မှာလူကြီးတယောက်သူသမီးကအဲ့မှာပါသွား။ तू အမားသမီးကြတော့အဖြစ်ဖြစ်ချင်းမှာအမားသမီးကိုလောက်သွားအမားနဲ့ तू လက်ဆွဲထားလားအမားသမီးကဘုံစံအတွဲလိုက်လာတယ်။အတွဲလိုက်လာတယ်အဲ။သူကျမဆွဲတယ်အဲ့ဒီကောင်ကြီးကလည်းကျမသမီးကိုပေးဆွဲထားပေးတယ်။ဟုတ်ပြီဆွဲထားပေးအဲ။လွတ်သွားမှဆိုလွတ်သွားရောမှဆိုလို့ဆိုတော့ပေးဆွဲထားတယ်။အဲ။နောက်ကြတော့လူရည်များနေတော့ဆွဲဆွဲဆွဲဆိုတော့တမီးလေးမမေလှုပ်မမေလှုပ်လိုက်မယ်နော်ဒီကိုကြီးနဲ့လိုက်ပါမောင်လေးရေတားလေးရေအဒီတောင်းတမီးလေးကိုဆွဲသွားပေးပါအဲဒီမှာလည်းနှစ်ယောက်ရှိသေးတာကိုကလေးနှစ်ယောက်လည်းရှိသေးတော့ဟုတ်သူတို့အဲ့လိုမျိုးပြောပြီးတော့ထည့်ပေးတာနဲ့လိုင်းပုတ်တော့တာပဲလိုင်းပုတ်တော့မြုပ်ကုန်哦ไอ้ไลน์ปุ๊ดเนี่ยมามาแม่ซี้ขึ้นมาบะเนยก็เอามาหลูดิอกลงเยเยม้อป่าวาดาตุ้ยไล่เลยล่ะมาแม่ลงเลยมาย้อได้เลยหรอย้อพี่แล้วจม้าแลกูอัตตลุเนี่ยก็แม่มาอีเตียวยีออกแล้วมาตุ้ยดิแม่มาอีเตียวตูแลกูซวยพี่แล้วนิดพี่แล้วกูปอตัดแต่ตูแลอ๋อกูแลตุ้ปอตัดอ๋อไอ้เตียวเนี่ยเตียวอกยูยิสังกาดิขึ้นมาเนาะอ๋อตัดชุล่ะอ๋อตัดชุอ๋ออ่ะๆถ้าไปโซจ้ะไม่ย่าတော့มันตูแล้วจม้าตู้แลกูโทไล่ตูแลกูโทโทบ่อะน่ะเนี่ยကဲကြပါဦးလက်ပေါ်ရင်လက်ပေါ်ပါဇက်ပေါ်ရင်ပါဇက်ပေါ်တဲ့ခါကျမအော်တာပေါ့ကဲကြပါဦးကဲကြပါဦးဟုတ်ဟာကျမတို့ပြစ်ချတာလားဘာလဲတော့မသိကျမကြိုင်တာတော့ဟုတ်တော့ကဘာလဲစလီပေါ်တက်တော့ကျမတက်မနိုင်တော့ဘူးအဲတို့ချပြီတို့ချပြီဟောလေရတာဆိုလေရအဲ့ဖြစ်တဲ့အချိန်မှာတော့တိတ်မကြောက်ရောက်လာတော့ချက်ချင်းပဲအမတို့ဖြစ်စင်နေရအောင်ကျမတို့နဲ့တိတ်မမဝေးတာဒီရင်ဟောတော့ပဲရှိတယ်ဟောနည်းနည်းပေါ့ဟောတော့မလာတာဟောဟောတယ်မလာဘူးဟောလူမများတော့အဲ့လေမှာလူတွေရှိလားเนี่ยเอาตรงๆเราชื่อเราอ๋อเนี่ยเอาตรงๆเราชื่อเราอะล่ะเนี่ยตรุอะล่ะยောက်ลาพี่แล้วอกโลงแก่ตาบ่ก็คือตั้งไหลตั้งไหลส่องเนี่ยเล่อ๋อซีเล่อ๋อแก่เถิดเล่บ่ครับเอ้ยไปๆๆอะล่ะเนี่ยตรุอกโลงซ้วยตินจ้าตาบ่ซ้วยตินซ้วยตินบะเนยောက်ละไอ้เล่บ่ป่าล่ะแหละมา15ยောက်ยัง15อ๋อดาวရှင်แน่หลูดิอกโลงไอ้บ่ยောက်ล่ะบ่อ๋อดาวโตตั้งชื่อหลายเนี่ยหลูดิชื่อเด้ไผ่ป่วนว่ะรู้เปล่าดิไอ้ตะซี้อ่ะไอ้ลูกไอ้ลูกเหรออาจารย์เมนเหรอပြောတာပဲဟုတ်ခန္ဓာရည်ဝင်ကြော်ွားလို့တဲ့အဲ့လိုမြုပ်ွားလေးတော့40လောက်မြုပ်ွားအားအဲ့ဒါနဲ့အမတခြားလူတွေပါလေကောက်ပြီးတော့လေပေါ်ကောက်တင်ပြီးလိုက်သေးတယ်ကျွန်မဟိုခေါ်တော့ပဲကျွန်မသားလေးတွေကျွန်မတူလေးတွေကျွန်မသမီးလေးတွေလိုက်អော်ခေါ်တော့အမအရှိမကျွန်မတူလေးတူတော့ကျွန်မလည်းလူတွေကလူလေပေါ်မှာဟိုလူတွေနေဒီလူတွေနေမသိတော့ပတ်လက်လန်နေလူတွေလန်နေတယ်ဟုတ်တင်လာတာမအန်နေတဲ့လူတွေအန်နေတယ်ဆိုတော့မသိတော့ဘူးကလုံးနီးကြော်ခွားလို့ကျမခလေးကိုပဲကျမအရင်သွက်ဆဲ့တာပေါ့။ဩခလေးတကောက်ပြပလာတယ်ကျမနဲ့အတူ။ဩဘယ်ကခလေးမှန်းတော့မသိဘူး။ကျမတူလေ။ဩတူတူပါပါလေ။ဩကျမနဲ့ပြပလာတယ်။ဩအမတူမတူတော့လမ်းမိလိုက်တယ်ဆွဲလိုက်လို့။လမ်းမိလိုက်အဲ့ဒီတစည်းတမပြပလာ။ဩပြန်ပါလာ။ဒါဆိုအမတို့အဖွဲ့ဒါဆိုသွားတာအလုံးမိသားစုလိုက်ဘယ်နှယောက်ရှိမလဲတန်းစီသွားတာ။ကျမတို့မိသားစုအမေနဲ့နောက်တဲ့တယောက်နဲ့ကတတွဲ။ဟုတ်။အတူတူပဲနော်။စကားပြောနေကြမေရေရေကတက်လာပြီရေကတက်လာပြီချိတ်တာ။ထိုက်တာခြိတာဟိုစကင်တာပြောတော့မှစီပြောပြီးတော့တိတ်မကြအောင်အဲ့လိုမျိုးဖြစ်တာ။ဩတိုင်းရတော့ကျန်းလာပုတ်တာ။ကျန်းနေပြီ။ကျန်းတော့မခံနိုင်ဘူး။ဩဒီကြိုက်ခမီဆက်ဆဲသွားတာ။ဒါမကူကဲမတက်ကဘူး။ကြိုက်ခမီဆက်ဆဲသွားတာဘယ်သောအခါမှကျွန်မကန်းဟိုစကိုမစင်းဘူး။ရေထဲကိုမစင်းဘူး။ဩအဲဒါဆိုအမားတို့အဲ့အတွဲလိုက်သူအဲ့နားပတ်ချတဲ့အဖို့နောက်ကလူတွေကတော့ဘယ်လိုလဲနောက်ပြန်ဆုတ်သွားကြလား။နောက်ကလူတန်းအပြန်ဆုတ်တယ်ပြန်ဆုတ်တဲ့လူတွေဆုတ်တယ်ဟိုစပါလဲအဲ့ဒီဝါးတွေဝါးကိုကင်တဲ့လူတွေကင်တာတော့ဩဝါးကိုကင်အဲ့ဝါးတွေပဲကျိုးရတယ်ပြောတော့အဲ့ဒီလိုပြောဝါးကျိုးရလို့ကျွန်မတို့ပြောတာဩပထမဝါးဘေးမှာတော့ဝါးကတာလာမှာတချောင်းတချောင်းကြီးခါလာကင်ရဩကင်ထောင်းနေအဲ့ကိုကားလောက်ဆိုရင်တချောင်းဩဝါးဝါးတလုံးတဝါဝါးဝါးတလုံးဝါးတစ်ပြက်တစ်ပြက်တစ်ပြက်လောက်ဝါးလုံးတလုံးစီစိုက်ထားတယ်ဩအမားတို့အားလုံးအဲ့ဝက်လုံးပေါ့သွားပြီးတော့ကင်နေနေနေကျိုးကြအကုန်လုံးအဲ့မှာကင်တဲ့လူအကုန်လုံးပါသွားဩအေးအေးပေါ့သူကလေရေတက်လာတဲ့အချိန်မှာဆိုတော့
อ๋อဒါတော့အဲ့အမားတို့ဟိုအရှိကကျတော့လွတ်သွားလားအရှိရလိရှိရလွတ်လို့ပဲဖျားရီအရှိနဲ့အရှိနဲ့တော့သူတို့အလေလောက်မှာအမီလဲလွတ်တယ်အမီလဲကိုယ်နဲ့လည်းအမီလဲလွတ်ဟောဒါတော့ဖျားရောက်ကန်ဒီအလေလောက်မှာပေါ့ဖျားရောက်ကန်ဒီအလေလောက်မှာဖြစ်သွားတာပေါ့ဩအခုပြန်လာတော့အဲ့ဒီနေရာကိုကျွန်မပြောတယ်ကျွန်မတို့ရစ်တာဒီနားမှာဟုတ်ဘာဖြစ်လို့လဲကျွန်မတိုးတဲ့တိုင်ကိုကိုတွေ့လာပြီဩငါဆေးမပြုတ်ထိုက်တာရဲ့ထိုက်တာလောက်တာဆေးမပြုတ်ဟုတ်အာနောက်တော့အမလေးပေါ်တက်ပြီးတော့ကမ်းမှာပြန်ဆောင်နေသူတို့ဟွာတဲတော့ကိုခလေးကိုရှာတော့မတွေ့တော့ဘူးတမီးရအသက်ဘယ်လောက်ရှိပြီလဲတမီးက15နှစ်15နှစ်ဆက်လာပိုင်း23နှစ်ပြီ15နှစ်ပြီ15နှစ်ပြီပြီအခုဟွာចောင်းတော့တက်နေလားចောင်းမတက်ဟောចောင်းမတက်နေចောင်း6တန်းလေဩ6တန်းတော့အမနေရလိမ့်စာပမာနေလဲမာမြိုင်ကလေးမှာနေတယ်ဟောဒါတော့အမမြိုင်ကလေးကအမတမီးပါသွားတာပေါ့နော်တယောက်ပဲပေါ့ဒါဆိုပါတော့ကျွန်တော်အားလုံးပြန်ရဟောကျွန်တော်အားလုံးပြန်ရဒါအခုကျွန်တော်မြိုင်ကလေးပေးဆက်သူဖွဲ့ရနေပြီးတော့မှဒါဟိုဖြစ်စဉ်တွေအရတွားရောက်ပြီးတော့မှဒါအခုသူမြိုင်ကလေးကဖြစ်တဲ့လူတွေကိုကိုနေလေးအောင်ဦးဆောင်ပြီးတော့မှတွားရောက်ကယ်ပြီးတော့မှကျွန်တော်ဒါအခုကျွန်တော်ပြန်ခေါ်လာတာပေါ့နော်အဲမြန်ကလာပြည်လက်ရှိအနေအထားကတော့ကျွန်တော်ဒီဆယ်နေတဲ့အနေအထားမှာခုကြည့်ရတော့ထပ်မတည်သေးတဲ့အတွက်အမရဲ့တမီးဖြစ်သူ15နှစ်တမီးကတော့ရေထဲမျောပါသွားတာကိုတွေ့ရတယ်ပေါ့နော်ရေထဲမျောပါသွားတယ်ဆိုတော့အခုပြောဝင်ရဆိုရင်တော့ဒါရေတက်လာတဲ့အချိန်မှာအလုံးအဝုံသုံးကားတွေဖြစ်သွားတဲ့သဘောမှရှိအမတို့အဲရေအဲ့လောက်ရောက်နေတဲ့အချိန်မှာရေကတဝက်လောက်ရောက်နေအမတို့ဆက်ဟိုမတော်ဘူးပါဘူးဟောအမားတို့အော်ကြဘူးလားရက်နေတာလေဟောအမားတို့ရက်နေတာရက်နေတာဩရက်နေတာရေရဩဟောနှိုင်းပုတ်လာတာနှိုင်းနေတက်လာတာပုတ်လာပြီးစီးလို့မျောတာဟောချော်လဲတာမဟုတ်ဘူးနော်မချော်လဲဘူးမချော်လဲဘူးအဲချော်လဲပဲနဲ့လွင့်ထွက်နေတာဟောအဲ့ဒီဝါးတွေကိုကြော်ထွက်သွားပြီကျွန်တော်တို့ဒါလေးကပြတာဒါအခုဒီလိုဆုပ်ဖို့ဩအဲ့လိုလိုပြအကုန်လုံးအဲ့မှာအကုန်လုံးဝါးတွေအကုန်လုံးအဲ့နားလူတွေအကုန်လုံးအဲ့ဝါးတွေပဲသွားကင်ကြတာဗောဩအဲ့နားပတ်ဝန်းကျင်ဝါးတွေအကုန်ကျိုးသွားတာဗောထားမယ်ယူတော့ကျန်တဲ့ဟာတော့ဘာအိမ်ကဝါးတပြန်ဆိုတော့တပြန်ဆိုတော့အမဒါဆိုလူအမတို့ပြောနေတာဆိုလူဝါးတပြန်လောက်မှာလူဝေးက50 60လောက်ရှိမှာပေါ့မကလာဘူးလားဟောဟောဆိုင်လူပဲပစပစပစလူအဲ့နာမှာနေကျောင်းမှာနေပဲလူရောက်600ကျော်တယ်အဲ့ဒီကိုရောက်နေတယ်သူပြန်ဆက်လေးနဲ့ပြန်ကဲရဟောဒီရေလေကျောင်းကနေအဖေအားပေါ်နေဖေအားနေပြီးတော့ကန်းနာကိုကန်းကိုကဲတာပဲလူရောက်600ကျော်အခုအားလုံးရောက်ပြီလားကန်းနာအားလုံးရောက်ပြီဟောအားလုံးတော့ရောက်ပြီအော်ဒါဆိုအဲ့ဝလူတွေကအများကြီးဖြစ်နေကြတော့ဟုတ်ပါရောင်း20ဆို30နဲ့အထက်မှာရှိတယ်ဒီထဲမျိုးသွားတာအဲ့မှာကြံ့နေတာကြံ့နေတာဒီထဲမှာကြံ့နေတာဩနေတော့30အထက်မှာဒီကစီးရုံမှာလည်းလိုက်ရှာဟုတ်စီးရုံမှာလိုက်ရှာတော့လည်းမတွေ့ဘူးဩစီးရုံ15လောက်မှရသေးတယ်15လောက်မှတွေ့စီးရုံလည်းမတွေ့သေးဘူးဩဒီအခုဒီညနေဒီတော့အလောင်းကြီးထက်ဆယ်အခုအဲ့ဒီနားမှာကျွန်းလေးတစ်ခုရှိတယ်သူကဆွဲလေးအဲ့ဆွဲလေးရှိအဲ့ဆွဲလေးရဲ့မှာမှာအဲ့ဒီကိုပဲကြံ့မယ်လို့ပြောဩတို့ဒီတက်မယ်အန်ဒီတက်လာလို့ရှိရင်ပါလာမှာဟိုခန္ဓာဖြစ်စဉ်တွေမှာတော့အဲ့ဒီမှာရှိတယ်လို့ပြောတာအဲ့ဒီမှာပဲပေါ်သွားစေပါရေတက်လာလာလေဒီကိုစနာတိရတော့လေမားတို့အခုအမေကိုတို့ထိုင်ဆောင်နေတဲ့နေရာပဲအဲ့ဒီဒီအောက်အစ်ကိုညာရေအော်ဖရားဟိုဟိုစကောကဘာဘောဘကခမီးကျွေးတဲ့နေရာတော့အဲ့ခမီးကျွေးတဲ့နေရာပဲအစ်ကိုရောက်တယ်အဲ့ဒီလိုရေးရတယ်ဒီနေရာကိုရောက်ကဘာကဘာပုံစံမျိုးလောက်တာမလားအဲ့ကဘာပုံစံဒီနေရာကြီးရောက်တယ်ညတော့ကပြီးလို့ရှင်အဲ့ဒီအရာတွေတော့နည်းနည်းလေးသွားလို့ရှင်နှစ်မိုင်၃မိုင်၃မိုင်လောက်သွားလို့ရှင်တို့ကဟိုပြောမယ်ဆိုဇွဲလေးပေါ့ဗျာအဲ့ဇွဲအဲ့ဇွဲထဲမှာရောက်ပါတယ်နောက်2ရက်3ရက်နေဆိုအဲ့ဒီထဲမှာကြီးတယ်အရင်တော့ကလည်းဖြစ်ဘူးတော့ကအဲ့ဒီထဲပဲဝင်ဒီဖျားပွဲတော့မလို့ပြည်ပြည်နေမှာဘူးသေးတယ်ဩအဲ့ဒီထဲပဲဝင်ပါလေဩဘာဖြစ်ဟိုရောက်30လောက်တော့ကြံ30လောက်တော့เนาะဒီဘုံအမပြောဝင်ရတယ်ဘုံကလည်းပါတယ်ဗျာဝေါ်ကလည်းဘုံကလည်း2ရောက်တယ်ငါကလည်းထုံကလည်းပါတယ်မုတ်တမအပေါင်းညာဝရီကော့ဂရိတ်ကြံနေသေးတဲ့ဆင်းနေမှာကြံနေတယ်အခုသူတို့ကြံတဲ့လူတွေကိုရှင်းရလဲကြံတယ်ပြန်ကြားရေးကိုသတင်းလာပို့တာဗောသူကြံတိုင်းမတက်ဘူးဘယ်ရောက်ပြောက်တူကြီးကြံရေးစိတ်ကြီးရလဲကြံတယ်ကြံရေးစိတ်ကြီးကြံတယ်ဟောမနေဘူးဗောအဲ့ဒီဟိုစအဖွဲက Facebook အဖွဲကအောင်လေးကိုဓပုံလေးကိုစနေပို့တာဟောဟောဟိုပို့လိုက်ပြီပြန်ကြားရေးဌာနကိုဗောအမားတို့မနေရအဲ့ကိုဘယ်ချိန်လောက်ရောက်လဲဖျားဘူးလားငို့ချုံလောက်မှရောက်တာအဲ့ဒီဟောဘယ်နှစ်ယောက်လာကြလဲအမတို့အားလုံးကျမတို့မြန်ကလေးကလူလာတာကကား6စီးကား6စီးဟုတ်ကား6စီးစမတ်စီးဟောဘာလဲဟိုစလိုက်ထွက်လိုက်ထွက်3စီးဟောနောက်တော့ကဘာလဲပါမုတ်တယ်အန်စာတုံးအန်စာတုံးဟောကျမတို့6စီးဟော6စီးတက်လာအဲ့ဟိုညနေပိုင်းမှရောက်တာဗောညနေပိုင်းမှရောက်ဟောညနေပိုင်းရောက်တော့အမတို့အဲ့တော့အဲ့ပမာအဲ့ကန်ဟွာမှာပဲကန်နာမှာပဲကန်ကြီးမှာပဲဒီတိုင်းဘက်ကတော့ဘုန်းကြီးရောက်မှအဲ့တယ်ဟောကန်ကြီးမှာအဲ့တယ်တပြန့်ကဲ့ဒီမှာညဆောင်ညဆောင်ရှိအဲ့မှာအဆောင်ကြီးဆောင်ကြီးအဲ့ဆောင်တပြန့်ကဲ့12နာရီခုလောက်မှတော့ဒါဆိုမနေ့9နာရီနည်းနည်းလင်းပြီဆိုတာနဲ့အမတို့တွေအဲ့ lunch ရောက်နက်လန်းတိုင်းရောက်ကြတာဗောသွားတော့ကတော့ကန်နာတော့ရောက်သွားတဲ့ချိန်တော့ရေအိုက်လုံးဘာမှလည်းမရှိဘူး
哦龙啊超干的啦没超干不哦哎你老老去的哦去面部老去的哦老去的去老去的去老去的再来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 再哎我不要生的不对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 不要的哦来这车不要的不要的你不要不要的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 不ก็ลงอภิปรายก็ประมาณตะไลมาพี่ดุริยะตะเตียไลมามาตรุทีตะเตียไลมาตรุอแยจ่อတော့ว่ะอ๋อดุริยะไลมาปู่จี้ว่ะไลอ่ะดิแล้วเว้ยสรุปดิแล้วเว้ยสรุปอ๋ออาชีพจักรุชื่อเนาะโหซะไลปุ๊กไลรุดิแล้วจี้ว่ะบ่อ๋ออาชีพจักรุชื่อเนาะอสิปีแล้วมาบ่อ๋อยัดนี่ดิอ๋อตอด6ตอดตะเข้าถ้าปุ๊กแล้วมาหยกกวีมาแล้วเว้ยอ๋อแล้วเว้ยบ่อแล้วอ๋อค่ำมัน30จ่อบ่จังอ๋อแล้วพี่แล้ว14ดิซีအဲဖျားနာရောက်ကနေမှာမြုပ်သွားတယ်။အေးအေးသူတို့ပြောဝမ်ပိုက်ပေါက်သွားတယ်တဲ့။ဟမ်ဝမ်ပိုက်ပေါက်သွားတယ်တဲ့သူတို့ပြောတယ်။လူဝိမနိုင်။လူဝိမနိုင်လို့။သူကအဲ့ဒါလည်းပြန်မပေါ်လာသေးဘူးနော်။ဒါပေမဲ့ဆေးရုံရောက်သွားတဲ့ဖွဲ့တွေဖြစ်တယ်။ဟုတ်တယ်9ရောက်ပေါ်လာတယ်။အဲ့ဒါဆေးရုံရောက်မှာနော်။ဆေးရုံရောက်သွားသေးတယ်။အလောင်းကြီးပြတ်သေးသွားပြီလား။9ရောက်ပေါ်တယ်။ဟိုအဲ့ဒါမို့21ဖြစ်သွားတာလေ။အဲ့ဒါမို့21ဖြစ်သွားတာပထမ15ရောက်အခု21ရောက်ဆိုတော့အဲ့ဒါ14ရောက်တော့ပေါ့။ဖွဲ့ကဖုန်းကြီးပါတယ်။ဩဩဝေါ်ကဖုန်းကြီး။ဒါဆိုလို့ရှိရင်ဝေါ်ဖွဲ့ပဲဝေါ်ဖွဲ့ပဲဝေါ်ဖွဲ့အင်္ဂလိပ်ကြီးရပါเขาต้องงานงานล่ะอะราซุ5 ยอดเลยคนเดียวเลยคนเดียวเลยที่ว่าตูรู้เปล่าหรอเอาถ้าสู้อม้าลูกหลูนี่ก็คงเปลี่ยนกันมั้ยล่ะเปลี่ยนกันอ๋อเปลี่ยนกันอ๋ออม้าก็สอกอยู่แล้วกว่าโกกอมัดนี่เปลี่ยนย่าနိုင်เลยสุดแล้วเจ้ามาရှိเนี่ยทีน่ะมาอมาเจ้ามาไม่ရှိเว้ยเนี่ยโหโหอ่ะก้านอ่ะดิก้านเนี่ยไอ้พ่อพี่เจ้าเนี่ยอ่ะวีတော့หลูอ่ะเนเน่จริงแก่น่ะเจ้าเสียเดียวแท้ပြီးတော့အဲ့မှာပေါ်ပြီးတော့မိုင်းနဲ့អော်ခိုင်းပြီးတော့ទាត់ឆាឆាတော့မရှိမရှိတော့ទៅပြက်လာပထမសောင်းနေသေးတယ်ប៉ាឡានတို့ប៉ាឡានတို့ဟုတ်အဲဒါတော့ဟိုဆက်ပြက်ကုန်ဖះရောဘယ်သူရောက်လာနေလို့ရောက်တယ်ဟောတရားပါနေရောက်တဲ့အချိန်မှာဖះရောဘယ်မှာလူဘယ်လောက်ချီနေလဲအများကြီးပဲလား150 150လောက်ရှိတယ်အများကြီးပဲအလေးကိုပြန်សောင်းနေတယ်ဟုတ်တယ်3နိုင်ခွဲနေပြီဟော3နိုင်ခွဲနေပြီဟောဆောင်းမိုင်းနဲ့អော်တို့ပြန်ထုတ်နေတာဟိုဟာတဲ့မိနေမဲ့တမိနေမဲ့អော်ခေါ်တော့ထွက်မလာဟောထွက်မလာတော့ဟုတ်အပြီးတော့မှလေနဲ့လေအားရတော့နောက်ဆုံးပြန်ခဲ့တော့15လောက်ပဲတင်တော့ဟုတ်လားอ๋อ59เนี่ยโอเคๆอะกูတော့ပြီးွားရောညနေဆောင်တော့ကိုဝိုင်းကိုဝိုင်းကျွန်တော်ပြန်လာတော့4နိုင်ကြော်တော့မှာလို့ကိုဝိုင်းလေးလေးတွေထက်ရောက်လာသေးလို့ထက်ရောက်လာတယ်လေးတွေတရားအိတ်တွေတရားအိတ်နော်တော့59လေးနဲ့စီ3စီးပေါ့ကိုလေး50ရောက်တော့ပါတော့အဲ့ဒါလေးတွေလည်းဝိုင်းအောင်5စီးလောက်နဲ့ပေါ့ကဲဩ5စီးလောက်နဲ့ပဲကဲနေတယ်ဩဒုက္ခဒါဆိုရင်နောက်နေ့ရက်3ရက်ပေါ်မှာပဲအမခလေးကပြန်ပါတော့မယ်ဘယ်လိုလုပ်ဟိုဘယ်လိုပြောမလဲဆိုလို့ဟမ် तू อ่ะပါသွားရင်လည်းပါသွားနိုင်တယ်လို့အခြားကျုံးပါလေကွာကန့်လည်းကတ်သွားနိုင်နော်အေးပဲကြာပြောလို့မရဘူးစိတ်ထိတော့လေဟုတ်ပြီကောင်လေး၃ရောင်းနဲ့တွဲပြီးတော့တနည်းပါသွားနိုင်တယ်ကျမထည့်ပြလိုက်တဲ့ကောင်လေးတွေကဆွဲသွားတယ်ကျမတို့ကမြုပ်ပြီပဲသူကမမြုပ်ဘူးဟောကိုကတ်သွားပြီကျမတို့ကဒီဘက်ကိုမျောနေတဲ့အချိန်မှာသူ့ကိုလှုပ်ပေးလိုက်တော့မလှုပ်လို့ရှိရင်ကျမတမီပါပါလာမယ်ဆိုတော့ကျမလှုပ်ပေးလိုက်တာလက်ကိုလှုပ်ပေးလိုက်ဘူးဘုဘောကပါသွားတယ်ဟောအမေလောလောနဲ့ပျောက်ဆုံးပဲရှိသေးတယ်။အေးပဲပျောက်ဆုံးပဲရှိနေတယ်။အခုအမားတို့ဖြစ်တဲ့နေရာနဲ့ဖះရနဲ့ဘယ်လောက်လောက်လူသေးလဲမ။အဲ့ဘော၃ဘောလောက်ရှိတယ်။တော့ကြုံနေပြီ။ဒါဟိုကနောက်၃ဘောဘုံတပုံနီးပါးလောက်ပဲကျန်တော့တယ်။တပုံလောက်ကျော်။ဖះရမြင်နေရပြီလားမလို့။ဖះရလည်းမတွေ့တော့ဘူး။ဖះရလည်းမတွေ့တော့ဆိုကိုမမမြင်မမမြင်တော့ပါနေကုန်။ဟိုနေပထမရေနေရေမတက်ရက်ပြီးရက်နေတဲ့အချိန်မှာဖះရမြင်ရလား။อ๋อดาวตัวนักคู่อ่ะผิดว่ะเนาะมันสุดเนาะฉิหลูดิแทบไม่โตซุเองเนาะเนเน่ทิ้งหน่อยมั้ยหลูเนาะอ๋อだไลน์ปုတ်ว่ะละคุณน่ะเปียวๆสุเอริยาดิวาตะเปียนหลอกเว้ยเนาะตะเปียนซาหลอกกูเว้ยไลน์ปုတ်ว่ะละตะบอမျိုးผิดว่ะเนาะไอ้ตะเปียนซาตะเปียนซาเออไอ้ว่ะตะเปียน तू อ่ะหลูเนี่ยอะคู่เปียวเว้ยอ่ะสุตะไมเนี่ย5พอลงสิอ่าตะไมเนี่ย5พอลงสิกูมาอืมไอ้ที่มาอลโหสิโหสิโหสิ5ปี10ปีหลอกอเจ๋ยสิเออฮะบลูเนี่ยหลูตั้งสิบลูสินแยสุโหสิ6ยอด9ยอดหลอกสิยาลุยอืมอ้าแต่เพียง5ปี10ปีไม่โอ้ๆๆๆตัวโหลเซ็งญาณชอกแลอเจ๋อเจ๋อเจ๋อเลย
ကျမတက်ရှောက်လာတာပုံချောင်းပြန်ရှောက်လာတာအဲအကျေရဲ့ဟိုစသူအပြက်ကနန်းလန်းဆိုတော့လန်းဒီအရင်ဟိုဘက်လောက်မကောက်ဘူးဟောဒီအခုလက်ရှိဟောဒီလန်းလောက်အခုဒီလန်းလောက်ကျေဒီတက်လောက်နားလောက်ရှိတယ်ဟိုနားလောက်ကျေကြီးပဲဗောအကျေကြီးကျမကလေးတို့ကျမပြောတယ် ตาเลือดตะมีเลือดเส้นเอามาเกลงชีอดิหากะแลแม้อ๋อกูบัดเท่ามาหยอดตัวเสินเนี่ยหนูผิดมั้ยหนูผิดรู้สิรู้สิ